မင်္ဂလာပါခင်ဗျာကျောက်တန်းရှာနေကနေတို့ဆိုပါတယ်ကျောက်တန်းရှာနေရဆိုလို့ရှိရင်မြန်မာနိုင်ငံအထက်မှာဖြစ်ပေါ်နေတဲ့သတင်းထူးသတင်းဦးတွေကိုတင်ဆက်ပေးနေတာကြောင့်စောင့်မျှော်အောက်ပေးနောက်ထပ်ကြဖို့အတွက်တောင်းဆိုပါရစေခင်ဗျာပြောတဲ့တဲ့စကားကိုမပြောတာလဲရသော်ဘုရားဟောကြားတဲ့တရားရဆိုရင်အပြစ်ပဲပြောတဲ့တဲ့စကားကိုမပြောတာလဲအပြစ်ပဲပြောတဲ့စကားကိုမပြောတာလဲအပြစ်ပဲဆိုတော့ကျွန်တော်တို့အခုချိန်မှာစပြီးတော့အမှန်တရားတစ္ဆာစကားဝိုင်းကိုကျွန်တော်စတင်လိုက်ပါပြီ။တစ္ဆာစကားကိုမြင်နေတဲ့သူတွေကကျွန်တော် live ကိုနှစ်သက်ပြီးခုံမင်ပြီးတော့နားထောင်ကြပါလိမ့်မယ်။တစ္ဆာစကားကိုမနှစ်သက်တဲ့သူတွေကလည်းသူတို့ရဲ့ညင်တဘာဝအတိုင်းပဲကျွန်တော်တုံ့ပြန်ကြပါလိမ့်မယ်။အဲ့တော့ကျွန်တော်ရဲ့တစ္ဆာစကားလေးစတင်ပါပြီ။ဆိုတော့အခုဒေါ်အောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့မပြီးနိုင်မစီးနိုင်ဖြစ်နေတာ။မြောက်မီးခဲကိုင်မိတကယ်သူဖြစ်နေတာ NUG ပေါ့နော်အဲ NUG ကိုကျွန်တော်ကလည်းလေဟိုကောင်းကောင်းမွန်မွန်ပဲပြောချင်ပါတယ် NUG ကလည်းဒေါံဆန်းစုကြည်လက်ထက်တုန်းကတော့မှပဲဘောင်းဝင်ခဲ့တဲ့သူတွေဖွဲ့ထားတဲ့အဖွဲ့ဆိုတော့သူ့ထဲထည့်ပြီးစကားတွေပြောရတာတော့မှပဲသူတို့ဘောင်းထဲမှာထည့်ပေးနေသူတို့ဖြစ်နေတယ်အခုဒေါံဆန်းစုကြည်ကသူတို့လက်မခံဘူးသူတို့မသိပါဘူးပြောတဲ့ဟာကိုမခံမရနိုင်ဖြစ်တယ်ထိုင်းဝင်ကြီးနိုင်ငံသားရေးဝင်ကြီးပေါ့ဗျာနိုင်ငံသားရေးဝင်ကြီးဆိုတော့အလုံးသိတဲ့အတိုင်းပဲနိုင်ငံသားတိုင်းပြည်ရဲ့နဲ့ဆက်သွယ်တဲ့နေရာမှာအလုံးလောက်ရတဲ့ဝင်ကြီးထိုင်းနိုင်ငံသားရေးဝင်ကြီးကဒေါံဆန်းစုကြည်ကိုလျှို့ဝှက်စွာတဲ့တိတ်တဆိတ်တွေးဆုံလို့သူတို့ကကန့်ကွက်ပါလေတဲ့လေစိတ်ကိုရောက်တယ်လေစိတ်ကိုရောက်တာနဲ့ထိုင်းဝင်ကြီးထိုင်းနိုင်ငံသားရေးဝင်ကြီးရောက်နေပြီဆိုတာကိုဖုံးထားလို့ရတဲ့ကိစ္စမဟုတ်ဘူးအလုံးသိကြတယ်နောက်တစ်ချက်ထိုင်းနိုင်ငံသားရေးဝင်ကြီးကသူနဲ့တွေးဆုံခဲ့ပါတယ်ဆိုတာကိုအာဆီယံကိုအများလူပုံလဲမှာနိုင်ငံတကာရှေ့မှာသူကထုတ်ပြောလိုက်တယ်ဒေါံဆန်းစုကြည်ကဒီစကားတွေအမှားပါခိုင်းပါတယ်ဆိုပြီးဒေါံဆန်းစုကြည်မှားတဲ့စကားတွေကိုသူပြောတာအဲ့တော့ဒေါံဆန်းစုကြည်နဲ့သွားတွေ့တာကိုပို့ပြီးတော့သူတို့တွေကစစ်တပ်ထက်ကိုပို့ပြီးတော့မှဒေါံဆန်းစုကြည်ဘာပြောလိုက်မလဲဆိုတော့စိုးရိမ်နေဒေါံဆန်းစုကြည်တခုခုပြောမှကိုဒေါ်စင်မအောင်ကစိုးရိမ်နေပုံရတယ်ပြီးခဲ့တဲ့ရက်တည်းကလည်းလူတယောက်ကတဲ့တိုင်းပြည်ရဲ့အနာဂတ်ကိုဆုံးဖြတ်ခွင့်မရှိဘူးတဲ့လူတယောက်ပုဂ္ဂိုလ်တယောက်တည်းနဲ့ပေါ့ဗျာပြောချင်တာဒေါံဆန်းစုကြည်ပဲဖြစ်ရင်ကစား तू ပြောချင်တာကအဲမြန်မာနိုင်ငံအရေးကိုဒေါံဆန်းစုကြည်တယောက်တည်းနဲ့ဆုံးဖြတ်လို့မရဘူးပေါ့ဒီတော်လန်ရေးတွေအဖီဆန်ရေးတွေဒါတွေကအများပြည်သူရဲ့သဘောတိုင်းသွားနေတာပါပေါ့ဒေါံဆန်းစုကြည်ကဘာပြောပြောအဲ तू တယောက်တည်းဆုံးဖြတ်ချက်နဲ့လုံးလို့မရဘူးဆိုတာမျိုးတွေပါပဲပခုံးချင်းရှင်တဲ့စကားတွေပြောလာတာပေါ့နော်အခုဒေါံဆန်းစုကြည်နဲ့နိုင်ငံခြားရေးဝန်ကြီးနဲ့တွေ့ဆုံနေဆိုတော့ဒေါံဆန်းစုကြည်တောင်းမှပဲသူတော်သဘောကျကျေနပ်လို့တွေ့တာလေကဲခုတ်ပြီကျွန်တော်ပြောပြမယ်ဒေါံဆန်းစုကြည်ကတီးနိုင်ငံသားရဲ့ဝင်ကြီးကိုမတွေ့ကျင်ပါဘူးလို့ပြောလို့ရှိရင်မရဘူးလားကဲဒေါံဆန်းစုကြည်ကကျမမတွေ့ကျင်ဘူးလို့ညင်းလိုက်တဲ့သူတွေဘယ်နှခါရှိပြီလဲနောက်ပြီးခဲ့တဲ့အခေါက်တုန်းကဆိုလို့ရှိရင်လည်းအန်တီဒေါ်ဆန္ဒမင်းတို့သွားတွေ့ရလေနော်အန်တီဒေါ်ဆန္ဒမင်းတို့ပထမတစ်ခေါက်တွေ့တာတော့လက်ခံတယ်နောက်တစ်ခေါက်တွေ့တဲ့အခါမှာတော့လက်ဖေးတိုက်ပြီးပြန်ထွက်လိုက်ပါဆိုတဲ့ဇာတ်ကနာမည်ကြီးသွားတယ်လက်ဖက်ရည်တိုက်ပြီးတော့ပြန်လှုပ်လိုက်ပါဆိုတော့အလုံးလှည့်ပြန်လာခဲ့နောက်ကြဒီအပေါက်ဝနေပြီးတော့လှည့်ပြန်ခဲ့ရတယ်ဒီလိုမျိုးပဲမစ္စတာဂမ်ဘာရီတို့ဦးသက်ရွှေလက်ထက်တုန်းကမစ္စတာဂမ်ဘာရီဆိုတာကုလသမဂ္ဂကိုယ်စားလှယ်ပေါ့မစ္စတာဂမ်ဘာရီကဒေါ်စုနဲ့တွေ့ခင်တောင်းတယ်တွေ့ခင်မပေးခဲ့တဲ့အတွက်ကြောင့်မို့လို့အပေါက်ဝနေပြီးတော့စာပေးပြီးတော့ပဲပြန်သွားရတယ်ဒေါ်ဆန်းစုကြည်မတွေ့ခဲ့တဲ့အခုလောသမကကိုစလဲတွေတန်အမတ်တွေအများကြီးပဲသူကိုတိုင်ကမတွေ့ကျင်တဲ့သူတွေအများကြီးပဲတချို့ကျတော့စစ်တပ်ကတွေ့ပေးတွေ့ကျင်တယ်အဲသူကိုတိုင်မတွေ့ကျင်ဘူးတချို့ကျတော့လဲသူကတွေ့ကျင်တယ်စစ်တပ်ကပေးမတွေ့ဘူးအခုကျတော့တပ်ကလည်းပေးတွေ့တယ်သူကိုတိုင်လည်းတွေ့ကျင်တဲ့အတွက်ကြောင့်မို့လို့ဒီနိုင်ငံသားရေးဝန်ကြီးကိုတွေ့ဆုံတာကိုင်ကျွန်တော်ပြောပြမယ်ဒေါံဆန်းစုကြည်နဲ့ဒီနိုင်ငံသားရေးဝန်ကြီးနဲ့တနားကြီးခွဲနီးပါတွေ့ဆုံတယ်ဆိုပြီးတော့တိကျတဲ့သတင်းတွေထွက်လာတယ်။တနာရီခွဲတွေ့ဆုံနေဆိုတော့ဒေါံဆန်းစုကြည်ကစိတ်မပါဘူးဆိုလို့ရှင်တနာရီခွဲတွေ့ဆုံစရာအကြောင်းရှိမလား။ခင်ဗျားတို့စဉ်းစားကြည့်ပါ။တနာရီခွဲတွေ့ဆုံစရာဘာအကြောင်းမှမရှိဘူး။ပရိသတ်နာရစကားပြောပြီးဝင်ကြီးချုပ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့နော်လေးစားသမှုနဲ့ဟုတ်ကဲ့ပါနေကောင်းပါတယ်ကျန်းမာပါတယ်ဆိုပြီးတော့ပဲပြန်ခိုင်းလိုက်ရုံပဲ။မတွေ့ကျင်လည်းရတယ်။မဖြစ်မနေဖိအားပေးပြီးတွေ့ရမယ်ဆိုလို့ရှင်လဲ15မိနစ်မိနစ်20လောက်တွေ့ရင်ရပြီလေ။တနအိခွဲတွေ့ဆုံနေဆိုတော့သူတို့ဘာအကြောင်းနေဆွေးနွေးလိုက်လဲကျွန်တော်စဉ်းစားကြရအများကြီးရှိတယ်ထိုင်းနိုင်ငံဆိုတာ
NUG တို့ PDF တို့ PP တွေဝရမ်းပြည်တွေအကုန်လုံးသွားတယ်လို့မျိုးမြန်မာရွှေ့ပြောင်းလုပ်သားတွေမြန်မာနိုင်ငံကနေသွားအလုပ်လုပ်တဲ့သူတွေအများကြီးရှိတဲ့နိုင်ငံတကာနိုင်ငံထိုင်းနိုင်ငံကြီးဝင်ကြီးဆိုတာဒေတာတွေမှာအရေးပါတယ်ဘာဖြစ်လို့ဆိုအမေရိကန်နဲ့နှီးဆက်တဲ့ဆက်ဆံရေးလည်းရှိတယ်ထိုင်းနိုင်ငံကြီးဝင်ကြီးကအမေရိကန်နိုင်ငံနဲ့နှီးဆက်တဲ့ဆက်ဆံရေးရှိတယ်နော်ဒီစကားအတားအရေးကြီးတယ်ဆိုတော့အမေရိကန်နိုင်ငံနဲ့ဆက်ဆံရေးကောင်းတဲ့ဒီနိုင်ငံကြီးဝင်ကြီးကဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံတယ်ဆိုတာအမေရိကန်ကိုဘာသတင်းတွေပါလိုက်လဲဆိုတော့စစ်တပ်တောင်မသိဘူးအမေရိကန်ကိုဘာသတင်းတွေပါလိုက်လဲဒေတာရင်းနိုင်ငံတွေကိုဘာသတင်းတွေပါလိုက်လဲဆိုတော့ထိုင်းဝင်ကြီးပဲသိတာအများရှိမှပြောလို့ရတဲ့စကားတွေကိုသူဒီအာဆီယံအစည်းအဝေးမှာပြောသွားတယ်အာဆီယံနိုင်ငံကြီးအစည်းအဝေးမှာပြောသွားတယ်အင်ဒိုနီးရှားနိုင်ငံမှာသို့တော်ပြောလို့မရပဲနဲ့တီးကြလေးဝက်ပြောလိုက်တဲ့စကားတွေလည်းရှိကောင်းရှိနိုင်တယ်ကုံကုံပြောမယ်ဗျာမိတို့ပင်เนาะလူတွေရှိနေပါစေဘယ်လိုပဲဖြစ်နေပါစေနာနာကဲပြီးတီးလို့ပြောလို့ရတဲ့စကားဆိုတာရှိတာပဲအဲကျွန်တော်ဒီသတင်းတွေကိုဒီနိုင်ငံတကာကိုပန်ကြားလိုက်ပါဆိုတာမျိုးရှိမှာပဲအဲ့တော့အချင်းချင်းခါခါတခြားနိုင်ငံကြားလာတဲ့တန်တမန်တွေနိုင်ငံတော်လူကြီးတွေတွေ့ဆုံဝင်မရခဲ့တဲ့ဒေါအောင်ဆန်းစုကြည်ကိုဒေါအောင်ဆန်းစုကြည်ကတွေ့ကျင်တဲ့စစ်တပ်ကလည်းပေးတွေ့ခဲ့တဲ့အတွက်ကြောင့်မလို့တွေ့ဝင်ရခဲ့တယ်။ထိုင်းနိုင်ငံကြားရဲ့ဝင်ကြီးကလည်းအမှန်တမ်းမှဂုံတိတ်ခါသူ့နိုင်ငံမှာဂုံတိတ်ခါနဲ့နေထိုင်နေတဲ့နိုင်ငံရေးသမားလူကြီးတယောက်တော့ထိုင်းနိုင်ငံကြားရေးဝင်ကြီးကမြန်မာနိုင်ငံကစစ်တပ်ကိုလာဖားเสียဘာမှအကြောင်းမရှိဘူးနောက်ဆုံးသူတို့အစိုးရကလည်းပြောင်းတော့မှာအခုနောက်ဘွဲရေကောက်ဘွဲနိုင်တာတဲ့အစိုးရတွေကိုအာဏာလွှဲရတော့မှာအာဏာလွှဲကန်ဒီအစိုးရတရက်ကစစ်ကောင်စီနဲ့ဘာပူးပေါင်းเสียရှိမှာလဲအဲ့တော့စစ်တပ်နဲ့ပေါင်းလို့ဆိုပြီးတော့ဆိုတော့ဒီနိုင်ငံကြားရေးဝင်ကြီးကို NUG ကဒေါ်စင်မအောင်ကပြောနေတာများနှစ်ပြားမတန်အောင်အဲ့တော့နှစ်ပြားမတန်အောင်သူများကပြောတာနှစ်ပြားမတန်တော့သူတို့ကဘယ်နှစ်ပြားတန်လို့လဲဆိုတော့ကျွန်တော်ပြန်မေးမယ်နော်အဲ့တော့အဲ့လိုမျိုးသူတို့ကဒီဝင်ကြီးကိုပြောမယ်ဆိုလို့ရှိရင်မလုပ်တဲ့နာကိုလုပ်တယ်ကန့်ကွက်တယ်ဒီလူကြီးကိုဒါဒီလူကြီးကစစ်တပ်နဲ့ပေါင်းတယ်ဆိုပြီးတော့သူတို့ကဗျာမြန်မာနိုင်ငံမှာတုံးနေကြတိုင်းဒလန်စင်းကတ်ချင်တာပေါ့ဘယ်လုပ်လို့ရမှာလဲနိုင်ငံတကာမှာတလုံးလို့မရဘူးဒေါအောင်ဆန်းစုကြည်ဘာမှလိုက်လဲဆိုတော့ तू ကတကယ်တွေ့ခွင့်ရခဲ့တာဒေါ်စင်မအောင်လည်းဒေါ်အောင်ဆန်းစုကြည်တွေ့ခွင့်ရတာမဟုတ်ဘူးအဲ့တော့တက်တေပြတယ်ဒေါ်စင်မအောင်ကဒေါ်အောင်ဆန်းစုကြည်တကယ်ပြောတဲ့စကားကိုတက်တေပြတယ်အဒါက living proof လေဒီနိုင်ငံကြီးဝင်ကြီးကိုတိုင်ကတက်တေကြီးလေတက်တေကြီးကိုတက်တေပြပြခိုင်းနေလေသူကိုတိုင်ကတက်တေလေဒေါ်ဆန်းစုကြည်နဲ့သူကိုတိုင်လူနဲ့တွေ့ခဲ့တယ်ဆိုတော့သူကိုတိုင်တက်တေပဲတက်တေကိုတက်တေပြခိုင်းလို့မရဘူးဗါလဲဘုကျုံစောမင်းထုံးကထွက်လာပြီးတော့ကျွန်တော်တက်တေခံပါမယ်ပြောရမှာလားဒါမှဦးမယောင်လည်းကိုတိုင်ထွက်လာပြီးတော့ကျွန်တော်တက်တေခံပါတယ်ပြောရမှာလားအဲ့လိုစစ်တပ်ကတက်တေခံနေဆိုရင်ယုံမှာလားနောက်တစ်ခုကစစ်တပ်ကတော့တိမနေဘူးသူဘာပြောလိုက်လဲဆိုတော့တကယ်မသိဘူးအဲ့တော့နိုင်ငံကြီးဝင်ကြီးကပြောသွားတဲ့စကားတွေမှလည်းရှိပါတယ်မြန်မာနိုင်ငံမှာစစ်တပ်ကလုတ်တလုတ်ရက်တရုတ်လည်းဘလို့ပဲချမ်းသာဆိုလည်းပြောသွားပါတယ်စစ်တပ်ကနေပြီးတော့လည်းဒါပြည်ရဲမှာပြိပခိုက်ဘလို့ဖြစ်နေလဲပြည်ရဲတွေကဘလို့တိုက်နေလဲတောင်ဆန်းစုကြည်ကဘလို့ပြောသွားရဲဆိုတော့ချူတောင်ပေါင်းစုံကပြောသွားတာစစ်တပ်ကိုကောင်းပါတယ်စစ်တပ်ကမှန်တာလည်းလုပ်နေပါတယ်လည်းပြောသွားတာမဟုတ်ဘူးသူစစ်တပ်ကိုဝေဖန်တာလည်းရှိတယ်ဒီအစည်းအဝေးမှာစစ်တပ်ကိုသူပြောသွားတာလည်းရှိတယ်တောင်ဆန်းစုကြည်ဆိုသူမျှတပြီးမြန်မာနိုင်ငံအရေးကိုသူတွေးခဲ့တဲ့အတိုင်းကြုံခဲ့တဲ့အတိုင်းတင်ပြဆွေးနွေးသွားတာစစ်တပ်ကိုသူဇောင်းပီးပြောနေတာမျိုးမဟုတ်စစ်တပ်လွန်တဲ့ဟာတွေအစစ်ဘလီယန်နေတဲ့ဒီဒုက္ခသည်တွေပြည်ဝဲမှာစစ်ပြေဒုက္ခသည်တွေဘလို့များနေရလဲသူဒါတွေပြောသွားတယ်လေအဲ့တော့ဒေါ်စင်မအောင်ဘယ်နှပြားတန်လဲဆိုတော့မသိဘူးဒါပေမဲ့ तू ကိုတိုင်အရေးမပါပါဘူးဆိုတော့ဝန်ကြီးချုပ်က तू ဘာတွေလုပ်လဲဆိုတော့ပြောပြမယ်နော် NUG ကနေပြီးတော့တောက်လျှောက်စာတွေပို့ပါတယ်ဒီနှစ်နှစ်ခွဲ၃နှစ်တကလာတွင်မှာထိုင်းနိုင်ငံကြားရေးဝန်ကြီးကိုစာတွေအချင်းချင်းခါခါပို့ပါတယ်တဲ့နော်စာရီအချင်းချင်းခါခါပို့ပါတယ်ဒါပေမဲ့ထိုင်းနိုင်ငံကြားရေးဝန်ကြီးကသူတို့အဖတ်မလုပ်ပါဘူးတဲ့တခါမှလည်းသူတို့အကြောင်းမပြန်ပါဘူးတဲ့အဲ့ဒီလို NUG ကိုအဖတ်မလုပ်ဘူးစာလေးတစ်ကြောင်းတောင်ပြန်မရေးတဲ့ထိုင်းနိုင်ငံကြားရေးဝန်ကြီးကနေပြီးတော့အထီးကိုတကူတကလာပြီးတော့တက်မတော်နဲ့ရောဒေါအောင်ဆန်းစုကြည်နဲ့ရောတွေ့ဆုံသွားတယ်အဲ့ဒါဘာကိုပြလိုက်တာဆိုနိုင်ငံတကာတန်တမန်အတိုင်းမှာ NUG ကအကြဆုံးနေပြီ NUG ကဘာမဝင်တော့ဘူးဆိုတာပြောလိုက်တာပဲထိုင်းနိုင်ငံဆိုတာအမေရိကန်ရဲ့တပည့်အားလုံးသိတယ်အမေရိကန်ရဲ့တပည့်ပြောမယ်ဆိုအမေရိကန်ကထိုင်းနိုင်ငံရဲ့ဆက်ရအမေရိကန်ရဲ့မီးစိမ်းမပြဘဲနဲ့ထိုင်းဝင်ကြီးချုပ်ကလုပ်ရဲမလားစဉ်းစားရိုးရိုးလေးစဉ်းစားကျွန်တော်ပြောတဲ့စကားကိုယုံစရာမလိုစဉ်းစားအမေရိကန်ရဲ့တပည့်အမေရိကန်စစ်စခန်းကထိုင်းနိုင်ငံမှာရှိနေတာအမေရိကန်မီးစိမ်းမပြဘူးဆိုလို့ရှိရင်ဒီနိုင်ငံကြီးဝင်ကြီးကနိုင်ငံကြီးဝင်ကြီးဆိုတာအမေရိကန်တွေတရုတ်တွေနဲ့ဓာတ်ရိုက်သူကဆက်ဆံနေရတဲ့လူနော်နိုင်ငံကြီးဝင်ကြီးဆိုတာသူဒီအမေရိကန်ကမီးစိမ်းမပြဘူးဆိုလို့ရှိရင်ဘာမှဒီစကားကိုသူမပြောစရာအကြောင်းမရှိဘူးဒီအစည်းအဝေးတွေမှာလည်းအမေရိကန်တို့ဒီတရုတ်တို့အကုန်လာတက်ကြတာဒီအစည်းအဝေးမတိုင်ခင်မှာလည်းအမေရိကန်တို့တရုတ်တို့ ਨੇ တခြားအစည်းအဝေးတွေတွဲဆုံမှုတွေလုပ်ရတယ်ဒါတော့နားမလည်ဘူးလူတွေက NUG ရတဲ့နားလည်တယ်ဒါပေမဲ့သူတို့ကဒေါအောင်ဆန်းစုကြည်ဒီလိုပြောလိုက်တဲ့ဟာကိုဟိုပြောမယ်ဆိုရင်
မြောက်မီးခဲထိုင်မိတယ်လို့မျိုးဖြစ်နေတာတောင်ဆန်းစုကြည်ဒီလိုပြောလိုက်တယ်ဆိုမှခံမရမလဲသူတို့ယုံဒီဖြစ်စေမယုံဒီဖြစ်စေနိုင်ငံတကာအတိုင်းအတိုင်းမှာတော့တောင်ဆန်းစုကြည်ဒီလိုပြောရဲဆိုတော့ယုံကြည်သွားပြီဘာလို့ထိုင်းနိုင်ငံသားရဲ့ဝင်ကြီးကိုယ်တိုင်ပြောတာဟုတ်လမ်းဘေးကကောင်ပြောတာမဟုတ်ထိုင်းနိုင်ငံသားရဲ့ဝင်ကြီးကိုယ်တိုင်ပြောတာတောင်ဆန်းစုကြည်ဒီ PDF NUG ကိုလုံးဝမထောက်ခံပါဘူးဒါတွေသူတို့လုံးနေတာကိုလည်းသိလည်းမသိပါဘူးလို့ပြောလိုက်တဲ့စကားအမေရိကန်တို့အနောက်ဥရောပအင်အားကြီးနိုင်ငံတွေထောက်ခံမှုရရှိဖို့အနုကြာအမတန်ခက်ခဲသွားပြီတန်တမန်လောကမှာလည်းရှင်သန်ရည်တည်ဖို့အမတန်ခက်ခဲသွားပြီဆိုတာကိုကျွန်တော်ပြောချင်တယ်ဒါအမှန်တရားအရှိတရားလက်ခံလိုက်တော့နောက်ပြီးတော့ရောစင်မောင်ခုသူပြောသွားတာလေးရှိရနားထောင်ကြည့်သူကတရားဝင်အစိုးရလေဆိုတာပြလိုက်တာပဲဒါစစ်တပ်ကလောလောဆယ်မှာကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအစိုးရတရက်ကိုကျွန်တော်တို့ကပြည်သူကကြိုက်တာလည်းရှိတယ်မကြိုက်တာလည်းရှိမယ်ဒေတာရင်းနိုင်ငံတွေကကြိုက်တာလည်းရှိတယ်မကြိုက်တာလည်းရှိပဲဒါပေမဲ့လက်ရှိမှာဘသူကတာဝန်ယူထားပြီးအုပ်ချုပ်နေရလဲဆိုတာကိုနိုင်ငံတကာစောင့်ကြည့်တယ်လေ့လာတယ်ပြီးတဲ့ခါကျတော့တေချာသွားပြီဆိုတာနဲ့အဲ့ဒီလက်ရှိတိုင်းပြည်အုပ်ချုပ်နေတဲ့သူနဲ့ပဲဒါသူတို့ဆက်သွယ်တယ်ထားပါတော့မြောက်ကိုရီးယားမှာကင်ဂျုံအန်အုပ်ချုပ်နေတယ်ပတ်ဝန်းကျင်နိုင်ငံတွေကမကြိုက်ဘူးဒါပေမဲ့ကင်ဂျုံအန်နဲ့မဆွေးနွေးလို့ရမလားမရဘူးကင်ဂျုံအန်နဲ့ဆွေးနွေးရတာပဲအမေရိကန်သမ္မတကိုယ်တိုင်ဆွေးနွေးရတာပဲအဲ့တော့ဆွေးနွေးရေးဆိုတာအဲ့လိုသွားတာကိုဒါကြောင့်မလို့ပြောချင်တာကဒေါ်စင်မောင်အောင်ကခဏခဏကျွန်တော်ထပ်ဖွင့်ပြမယ်ထိုင်းနိုင်ငံကြားရဲ့ဝင်ကြီးလိုမျိုးဒါဒေသရင်းအာဆီယံနိုင်ငံကထိုင်းနိုင်ငံကြားရဲ့ဝင်ကြီးလိုမျိုး NUG ကိုအဖက်မလုပ်ဘူးဆိုလို့ရှိရင်တရုတ်တို့အမေရိကန်တို့စဉ်းစားကြည့်လိုက်တော့ထိုင်းနိုင်ငံကြားရဲ့ဝင်ကြီးတောင်မှပဲ NUG ကပေးတဲ့စာတွေပို့တဲ့စာတွေတဝင်လွှာတွေတခါကျထိုင်းလွတ်လပ်ရေးတို့ဘာလို့မှထိုင်းလွတ်လပ်ရေးနေတို့ထိုင်းမှာလွတ်လပ်ရေးမရှိဘူး sorry ထိုင်းအမျိုးသားနေတို့ထိုင်းနိုင်ငံရဲ့ပေါ်တကယ်ကို legal holiday တွေမှာတဝင်လွှာတွေပေးတယ်ဒါကျွန်တော်တို့ဆိုလဲကျွန်တော်တို့နိုင်ငံလွတ်လပ်ရေးနေတို့အမျိုးသားတွေမှာတဝင်လွှာတွေပေးတယ်အဲ့ဒီတဝင်လွှာတွေကိုကျေးဇူးတင်ကြောင်းပြန်ပြီးပြန်လာမျိုးတွေထိုင်းနိုင်ငံရဲ့ထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာအရေးတွေကို NUG ကဆောင်ရွက်ပေးနေတယ်။အဲ့ဆောင်ရွက်ပေးနေတာတွေကိုတွားပြီးတော့ပူးပေါင်းထိုင်းနိုင်ငံနေနဲ့ NUG နဲ့ပူးပေါင်းတာမျိုးလုံးဝမရှိဘူး။မရှိတဲ့အပြင်စာရေးတစ်ချောင်းတောင်မပြန်လို့ပေါက်ကွဲနေတာ။ကဲစဉ်းစားကြည့်။အဲ့တော့ထိုင်းနိုင်ငံဟာအုတ်ပြီထိုင်းနိုင်ငံအစိုးရပေါ့လောလောဆယ်ထိုင်းနိုင်ငံအစိုးရနဲ့ NUG နဲ့မဆက်သွယ်နေဘူး။အဲ့တော့ထိုင်းနိုင်ငံအစိုးရနဲ့အန်ယူဂျီနဲ့မတည့်ဘူးဆိုတဲ့သဘောပေါ့နော်ဒါသူ့နိုင်ငံသားရဲ့ဝင်ကြီးကိုလွတ်ဖောင်းထုတယ်ဆိုခဲ့ရဟိုကဒီလိုတည့်တော့မှလဲဟွန်ဆန်နဲ့လည်းမတည့်ဘူးရုရှားနဲ့ဆိုအဝေးကြီးပေါ့နော်ဆိုတော့အန်ယူဂျီဆိုတာကမြန်မာပြည်သူတွေဒီမြန်မာနောင်းတို့ဟိုခေတ်သစ်မီဒီယာတို့မှာဖော်ပြနေသလိုမျိုးတကယ်ကို legal တရားဝင်အစိုးရကြီးတပွဲပြောနေသလိုမျိုးမဟုတ်နေဘူးဆိုတာကိုဒီနေ့ကနေကျွန်တော်ပြပြသားပြောချင်တယ်တကယ်နိုင်ငံသားရဲ့အခင်းချင်းမှာသူတို့တွေကိုစာလေးတစ်ချောင်းတောင်မှပဲအဖက်လုပ်ပြီးရေးပေါ်မရဘူး။ဒါတော့မှအိန္ဒိယနိုင်ငံကမရေးတာ။တခြားထိုင်းနိုင်ငံတဲ့အင်အားကြီးရဲ့နိုင်ငံတွေဆိုပိုဆိုးမှာပေါ့။တကယ်တော့ထိုင်းနိုင်ငံဆိုတာက KSSS ပေါ့နော်။ဟိုပြောမယ်ဆိုရင်မြန်မာနိုင်ငံကိုပြိုင်ဘက်လိုမျိုးသဘောထားတယ်။မြန်မာနိုင်ငံနဲ့ပတ်သက်လာလို့ရှိရင်နည်းနည်းလေးသူကဟိုခေါင်းတစ်လုံးတားလဲရမှာကြောလဲရမှာဆိုတဲ့အနေအထားမျိုးကထိုင်းနိုင်ငံဟိုပါပေါ့။ထိုင်းနိုင်ငံကြီးမှာအဲ့လိုအများကြီးရှိတယ်။ဒါလိုမျိုးရှိနေတဲ့ဂျားတဲ့ဟိုကသူကဟိုစစ်တပ်ကိုလာတွေ့တယ်နောက်ပြီးတော့ဒီဟိုကနတ်ဆာကောက်ကိုလာတွေ့တယ်။နောက်ပြီးတော့ဦးမင်းအောင်နိုင်နဲ့တွေ့တယ်။ဒေါအောင်ဆန်းစုကြည်နဲ့တွေ့တယ်ဆိုတာက तू ဘာလို့တွေ့တာလဲဆိုရင် तू နယ်ဆက်မှာစစ်ဖြစ်တာကို तू မကြိုက်ဘူး။ထိုင်းနိုင်ငံအနေနဲ့ကကိုယ်အိမ်နောက်ဖွေးမှာမီးလောင်နေတာကိုမကြိုက်ဘူး။မြန်မာနိုင်ငံကိုအရန်ကြီးပွားတိုးတက်စေချင်တာတော့ဟုတ်ချင်မှာဟုတ်မယ်။ဒါပေမဲ့ကျွန်တော်တို့အိမ်နောက်ဖွေးမှာမီးလောင်နေတယ်။အခုဒါကျွန်တော်တို့နိုင်ငံထဲမှာကူးဆက်လာနိုင်တယ်။ဒါတော့လက်နက်တွေရောင်းဝယ်လုပ်တယ်။ဒါထိုင်းနိုင်ငံရဲ့လူသတ်မှုတွေဖြစ်တယ်ဒါမီးလောင်မှုတွေဖြစ်တဲ့အမျိုးမျိုးပေါ့နော်ဒီဘက်ကစစ်မီးတွေဟိုဘက်ကကူးဆက်လာတယ်ဒီဘက်မှာစစ်တိုက်လိုက်ဟိုဘက်မှာပြန်နေလိုက်မူးရဲလိုက်ရန်ငါလိုက်တခါတည်းရဲ့ဟိုပါပေါ့ NUG ကကာကွယ်ဝန်ကြီးဦးရင်မုံဆိုလို့ရှိရင်တခါကိုဗစ်ကာလမှာဟိုပါပေါ့အပြစ်မထွက်ရဘူးဆိုတဲ့အချိန်မှာအရက်သွားဝယ်မှုနဲ့ဖမ်းခံရတယ်နော်အရက်ထွက်ဝယ်တာဖမ်းခံရတယ်အဲ့တော့အဲ့ဒီလိုမျိုးဇလန်းရှုပ်တာတွေကအများကြီးပဲအဲ့တော့ထိုင်းနိုင်ငံအနေနဲ့မနှောပြက်တယ်စိတ်ညစ်တယ်အဲ့တော့ဒီထိုင်းနိုင်ငံရဲ့နေဆက်တစ်လျှောက်မှာသူကတနက်တန်နေမကြားချင်ဘူးငိမ့်ချမ်းချင်တယ်ဒါကြောင့်မို့လို့ဒီဆန့်ကျင်ဘက်ပေါ့နော် opposition leader တယောက်ဖြစ်တဲ့ဒေါအောင်ဆန်းစုကြည်နဲ့ရောလက်ရှိဒီအုပ်ချုပ်ရေးဥပဒေပြည်ပြည်တရားစီရင်ရေးအချုပ်ချာအာဏာ၃ခုကိုချုပ်ကန့်ထားတဲ့နာဆာကနေရောသူကြိုက်တယ်ဖြစ်စေမကြိုက်တယ်ဖြစ်စေလာတယ်ပြီးသူအဖြေရှာတယ်အဲ့ဒီလိုအဖြေရှာဖို့လွတ်တာကထိုင်းနိုင်ငံတကာနိုင်ငံရဲ့သဘောထားမဟုတ်ဘူးအာဆီယံရဲ့ဘုံသဘောတူညီချက်ဖြစ်တယ်ပြောချင်တာကဟွန်ဆန်တော့ကလည်းလာဟွန်ဆန်တော့ဝိုင်းဆဲလိုက်ကြတာဟွန်ဆန်ကဝိုင်းဖြည့်ရှင်းပြီးတော့ဟွန်ဆန်ကဝိုင်းဆဲလိုက်ကြတာတကယ်တော့အာဆီယံမှာအလဲကျဥက္ကဋ္ဌလုပ်တဲ့နိုင်ငံတိုင်းနိုင်ငံတိုင်းဟာဒေသတွင်းမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးအတွက်မြန်မာနိုင်ငံကလူတွေပြည်သူရဲ့အစိုးရရဲ့နိုင်ငံရဲ့ဒီစရှိတဲ့ဟိုသုံးဖလှယ်ကြားမှာပြည်ပြည့်ငြိမ်းချမ်းရေးအတွက်ကိုတယောက်ပြီးတယောက်လွတ်ပြီးတော့မြန်မာနိုင်ငံကိုအဖြေရှာခိုင်းနေတာအဲဒါပေမဲ့ထိုင်းနိုင်ငံအထက်မှာထိပေါက်ပြီးအောင်မြင်သွားတာဗောအထက်မှာ
နော်ထိုင်းနိုင်ငံအလှည့်မှာအောင်မြင်သွားတယ်တကယ်တော့ဒီလိုမျိုးစူးစမ်းနေခဲ့တာထိုင်းနိုင်ငံကစပြီးစူးစမ်းနေခဲ့တာမဟုတ်ဘူးပထမဦးဆုံးစူးစမ်းတာအင်ဒိုတို့မလေးတို့နောက်ဒီဟိုကမ္ဘောဒီးယားတို့ကနေစပြီးအရှိမစူးစမ်းခဲ့ဘူးတယ်စူးစမ်းပြီးတော့မှထိုင်းနိုင်ငံအလှည့်ကြမှာ3နှစ်လောက်နေမှဒါအောင်မြင်လာတဲ့သဘောအဲ့လိုအောင်မြင်လာတာဟာဒေါအောင်ဆန်းစုကြည်ကိုယ်တိုင်လည်းလူလူလလတွေးဆောင်ခြင်းနဲ့ဆန္ဒရှိတာရယ်နာဆာကကိုယ်တိုင်လည်းသဘောထားပြည်ပြစ်ပြီးတော့တွေးဆောင်ခွင့်ပေးလိုတဲ့ဆန္ဒရှိတာရယ်အကြောင်းမို့ဒါကျွန်တော်မြန်မာနိုင်ငံရဲ့ငြိမ်းချမ်းမှုရဲ့ဂျောင်နီလေးပေါ့ဗျာအဲ့လိုဖြစ်လာတာကျွန်တော်ကတော့ပြည်လဲစေချင်တာပေါ့ဒေါအောင်ဆန်းစုကြည်နဲ့ရောလက်ရှိနာဆာကနဲ့ရောပြည်လဲစေချင်တာပေါ့ဘာလို့နိုင်ငံရေးမှာထာဝရရန်သူထာဝရမိတ်ဆွေဆိုတာမရှိဘူးဘာဖြစ်လို့အဲ့လိုပြောလဲဆိုရင်ကျွန်တော်ဟိုတစ်ခေါက်ကပြောခဲ့ဘူးလေတခင်ဆိုးဟာတစ်ချိန်တော့ဘာကပါဒါပေမဲ့အလင်းဝင်လာတဲ့အခါကျတော့ social အစိုးရခက်မှာသူဒီရာထုတ်ပြန်ရတယ်။အချိန်တော့တရားတရားနဲ့တိုက်ခိုက်ခဲ့ကြတာပဲ။နောက်ပိုင်းကျတော့ဒါအစိုးရပြန်ပြီးတော့အစိုးရနေရာတနေရာသူပြန်ထမ်းဆောင်ခဲ့တာပဲ။အဲဒါပေမဲ့အစိုးရနေရာမှာတူတူတာဝန်ထမ်းဆောင်ခဲ့တဲ့စောဘဦးကြီးတို့ကလည်းဝင်ကြီးနေရာတွေပဲယူပြီးတော့နောက်ပိုင်းကျတော့ဒါရန်သူတွေဖြစ်သွားကြအောင်။အဲ့တော့ရန်သူတွေကလည်းမိတ်ဆွေဖြစ်လာနိုင်တယ်။မိတ်ဆွေတွေကလည်းရန်သူဖြစ်သွားနိုင်တယ်။နိုင်ငံရေးမှာထာဝရမိတ်ဆွေထာဝရရန်သူဆိုတာမရှိဘူး။ထာဝရအကျိုးစီးပွားပဲရှိတယ်။အဲ့တော့အခုလိုမျိုးကျွန်တော်တို့ကတွေးဆုံတယ်ဆိုတာကိုကျွန်တော်ကဝမ်းသာတယ်ဘာကြောင့်လဲဆိုတော့လူကြီးရေစကားတခွန်ပြောခြင်းဟာလူငယ်တွေအသက်ပေါင်းများစွာကိုကျွန်တော်တို့ကကာွယ်ပြီးသားဖြစ်သွားတယ်လူငယ်တွေအသက်ပေါင်းများစွာဇတိရမယ်အရေးကိုကျွန်တော်တို့ကရှောင်လွှဲပြီးသားဖြစ်သွားတယ်ဒီစကားတွေးထွက်အောင်မနဲ့စကားလူကြီးရေစကားပြောခြင်းဟာလူငယ်တွေရဲ့အသက်ကိုအသက်အိုးအိမ်စီးစဉ်ကိုကာွယ်ပြီးသားဖြစ်တယ်ဒါကြောင့်မို့လို့ကျွန်တော်လူကြီးတွေကိုစကားများပြောစေခြင်းနဲ့လူကြီးချင်းစိတ်ကောက်တာကအောက်ခြေမှာစစ်မီးတွေကိုလောင်သွားစေတယ်အဲ့တော့လူကြီးချင်းစိတ်ကောက်တာတွေကိုကျွန်တော်တို့ကပြေပြစ်စေခြင်းနဲ့ဒါကြောင့်မို့လို့ကြောင်ဝင်ပြီးတော့ဂုံချောမဲ့သူတွေထက်ဆိုင်ကြောင်ဝင်ပြီးတော့တက်တက်ရှုရှုဖြစ်သွားအောင်ညီနိုင်ဆွေးနွေးပြီးမဲ့လူကြီးလူကောင်းတွေကိုကျွန်တော်တို့ကမျှော်လင့်ပါတယ်ဒေါအောင်ဆန်းစုကြည်နဲ့လက်ရှိတက်မတော်လူကြီးတွေကြားထဲမှာနားလည်မှုတစ်ခုယူနိုင်နေဆိုလို့ရှိရင်เนาะကျွန်တော်တို့ဖြတ်ပြေးနေရတဲ့ကျွန်တော်တို့ရဲ့ပြည်သူလူထုတွေအိုးပြစ်အိမ်ပြစ်ဖြစ်နေတဲ့သူတွေเนาะတိုက်ခိုက်နေရတဲ့လူငယ်တွေအများကြီးဟာစာသင်ကမ်းကိုပြန်ရောက်လာနိုင်ပါတယ်နောက်ပြီးတော့တက်မတော်သားတွေလည်းကိုယ့်ရဲ့စစ်တမ်းရမှာပြန်ပြီးတော့အေးအေးဆေးဆေးအနားယူနိုင်တာပေါ့ဒါကြောင့်မို့လို့လူကြီးချင်းစကားပြောတာဟာလူငယ်တွေရဲ့အသက်တွေကိုကယ်တင်ရန်ရောက်ပါတယ်။ဒါကြောင့်ကျွန်တော်ကဝမ်းသာတယ်။ဒါဟာပထမအဦးဆုံးသောခြေလမ်းပေါင်းထောင်ပေါင်းများစွာရဲ့ပထမအဦးဆုံးခြေလမ်းလို့ကျွန်တော်ယူဆပါတယ်။ဒီတော့ဒေါအောင်ဆန်းစုကြည်က PDF ကိုမထောက်ခံဘူး။ NUG ကိုလက်မခံဘူး။တီလည်းမတီဘူး။ထောက်လည်းမထောက်ခံဘူးဆိုတဲ့စကားကိုထိုင်းနိုင်ငံသားရဲ့ဝန်ကြီးကိုမှပြောရသလားဆိုပြီးတော့ယဉ်ထုတ်မနာဖြစ်တယ်။တကယ်တမ်းကျွန်တော်ပြောပြမယ်နော်။ထိုင်းနိုင်ငံသားရဲ့ဝန်ကြီးကလိန်နေပဲထားအောင်ဗျာ။ထိုင်းနိုင်ငံခြားရေးဝန်ကြီးအဲ့လက်ကြမှာလိန်ရမှာလားဟွန်ဆန်ကိုပေးတွေ့လိုက်ပါဗောဟွန်ဆန်ကထိုင်းနိုင်ငံခြားရေးဝန်ကြီးနဲ့ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဟွန်ဆန်နဲ့ကဘယ်သူကနာဆာကနဲ့ပိုနီးစပ်လဲဆိုတော့အားလုံးသိတယ်ထိုင်းနိုင်ငံတည်းစားလို့ရှိရင်တရုတ်နဲ့ပို့ပြီးအစဉ်ပြေတဲ့တရုတ်နဲ့ပို့ပြီးတော့အလွမ်းသင့်တဲ့ကမ္ဘောဒီးယားနိုင်ငံဝန်ကြီးချုပ်ဟွန်ဆန်လက်ထက်မှာဟွန်ဆန်လာတွေ့တော့ကတက်မတော်ကညင်းလိုက်တယ်တကယ်တော့တက်မတော်နဲ့ဟွန်ဆန်နဲ့ကပို့ပြီးအဆင်ပြေတာဖြစ်တယ်။အဲ့လိုအချိန်ကာလမှာဒေါအောင်ဆန်းစုကြည်နဲ့ပေးတွေ့ပြီးတော့ PDU ရဲ့ NUG ကိုလက်မခံပါဘူးဆိုတဲ့စကားတွေကိုဟွန်ဆန်ကပြောမှာပေါ့။အဲ့ဒီလိုသာဟွန်ဆန်ပြောခဲ့မှဆိုရင်ဟွန်ဆန်ကဒါစစ်ကောင်စီနဲ့ပေါင်းနေတဲ့ကောင်မို့လို့သူကိုယ်တိုင်လည်းပြောမှဆိုရင်တက်တော်ရှိအာဏာရှင်ဝန်ကြီးချုပ်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါမှမဟုတ်လို့ရှိရင်တရုတ်နဲ့အလွမ်းသင်းလို့ဒီစကားမျိုးပြောတယ်ဆိုပြီးကန့်ကွက်စရာအကြောင်းရှိသေးတယ်။ဒါပေမဲ့ခုချိန်မှာကျတော့အဲ့လိုပြောလို့မရတော့ဘူး။ American နိုင်ငံနဲ့အလွမ်းသင်းတဲ့ထိုင်းနိုင်ငံအဲ့ဒီထိုင်းနိုင်ငံထဲမှာတခြားဝန်ကြီးမဟုတ်ဘူး။ American နဲ့ direct ဆက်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  direct နီးနီးကက်ကက်ဆက်သွယ်နေတဲ့ထိုင်းနိုင်ငံသားရဲ့ဝန်ကြီး American တို့တရုတ်တို့ Russia တို့နဲ့ direct ဆက်ဆံနေတဲ့ထိုင်းနိုင်ငံသားရဲ့ဝန်ကြီးဟာအမတန်လဲအင်္ဂလိပ်စကားကောင်းတယ်။အမတန်လဲတန်ကင်းတမန်ကင်းမှာကျွမ်းကျင်တဲ့တက်တော်ရှိဝင်ကြီးတစ်ပါးဖြစ်တယ်။ဒီဝင်ကြီးပြောတဲ့စကားဖြစ်တဲ့အတွက်ကြောင့်မလို့ NUG ကအရှိုက်ကိုလက်သေးနဲ့ထိုးသလိုရင်ဝါကိုဖနှောင်းနဲ့ပောက်ခံရသလိုမျိုးသူတို့နဲ့အလွမ်းသင်းတဲ့မီဒီယာတွေနဲ့တစ်ခုပြီးတစ်ခုအင်တာဗျူးပြီးဒါကိုညှင်းချက်ထုတ်တယ်။ဒါကိုညှင်းချက်ထုတ်တယ်ဆိုတာနိုင်ငံတကာကိုယုံကြည်စေချင်လို့မဟုတ်ဘူး။နိုင်ငံတကာကသူတို့ဘာပြောပြောအရေးကိုမလုပ်တာ။သူတို့ဒီနိုင်ငံတကာသူတို့ကိုဘာပြောပြောစာပို့လည်းအရေးမလုပ်ဘူး။သူတို့သွားတွေ့ချင်တယ်ဆိုလည်းပေးမတွေ့ဘူး။အားနာလို့အောက်ခြေမှာရှိတဲ့ဟိုဝန်ထမ်းလေးတွေပါလေးနဲ့ဟို English လောက်ခိုင်းတာစကားပြောခိုင်းတာတော့ရှိမယ်ဒါပေမဲ့အရေးမလုပ်ဘူးဒါပေမဲ့သူတို့ကဘာကိုလိန်တာလဲဆိုရင်အောက်ခြေမှာတိုက်နေတဲ့ PDF လေးတွေဟာလက်နဲ့စွန့်ပြီးတော့အလင်းဝင်သွားမှာကိုသူတို့အယမ်းကြောက်တယ်အလူငွေထဲနေတဲ့ဂျောင်းတောင်းပေါင်းတောင်းမြန်မာတွေကလည်းဟာအမေစုမငါတို့ဒီဟာကြီးကိုအာမပေးတာငါတို့မလုပ်တော့ဘူးဆိုတာမျိုးဒေါက်ဆန်းစုကြည်ဩဇာတအားကြီးတယ်နိုင်ငံရေးဩဇာကြီးတယ်အဲ့တော့ပြောရရင်စစ်ကောင်စီကိုပြောပါလားတဲ့ဒီနိုင်ငံသားရဲ့ဝန်ကြီးကစစ်ကောင်စီကနေပြီးတော့ဒီလိုမျိုးပြည်သူလူထုကိုလုပ်နေတဲ့အရာတွေကိုတားမြစ်ပေးပါလားဆိုပြီးဒေါ်စမန်အောင်ကပြောတယ်
တန်တမန်တယောက်ပေါ့ဒီပေါ့ဟိုဟာပေါ့တန်တမန်ဆက်ဆံရေးတစ်ခုမှာနင်မင်းတာမလို့နဲ့ငါဘာဒါမလို့နဲ့ဆိုတာမျိုးอ่ะဆွတ်ဖက်ခွင့်မရှိဘူးဒါပေမဲ့အဖြေရှာခွင့်ရှိတယ်အကြံပေးခွင့်ရှိတယ်ထိုင်းနိုင်ငံကြားရေးဝင်ကြီးဟာလည်းအကြံပေးလိမ့်မယ်လို့ကျွန်တော်တရားရဂိုင်းလုံးယုံကြည်တယ်ဒါနာဆာကကိုလည်းဒါကောင်းအောင်ကောင်းပေါ့တွေ့ဆုံညီနိုင်အဖြေရှာဖို့တောင်ဆန်းစုကြည်ကိုလည်းဒါလှုပ်ပေးဖို့ဒါမျိုးတွေကထိုင်းနိုင်ငံကထိုင်းနိုင်ငံသားမကဘူးအာဆီယံတစ်ခုလုံးကတောင်းဆိုနေတယ်အရာမပြောဘူးလို့မထင်နဲ့ပြောတယ်ဒါပေမဲ့လက်ရှိအစိုးရကသူ့ရဲ့ဆုံးဖြတ်ချက်ပဲလေနိုင်ငံတကာဘလောက်ကြံပေးမပေးပေးတကယ်လက်ရှိဥရေပြည်ပြည်တရားစီရင်အုပ်ချုပ်ရေးအာဏာသုံးခုချုပ်ကန့်ထားတယ်အနာစကသူလုံးချင်တာသူလုံးမှာပေါ့အဲ့တော့ဒေါ်စင်မအောင်ပြောတဲ့စကားတွေကဘယ်လိုကြည့်ကြည့်ဘောင်းမဝင်ဘူးဘာနဲ့တူဆိုဝလုံးကောင်းနဲ့ကိုဆင်ထက်ခိုင်းနေတယ်လို့ပဲဘလို့မှဘောင်းမဝင်နေဘူးဝလုံးကောင်းနဲ့ကိုမှဆင်ဝင်တယ်ဆိုလို့ရှိရင်တော့မှပဲယုံလို့ရသေးတယ်သူပြောတဲ့စကားတွေကဘလို့မှဘောင်းမဝင်နေဘူးဘာကြောင့်လဲဆိုဒေါ်အောင်ဆန်းစုကြည်နဲ့တွေ့တာကိုပဲစိတ်တည်ဆိုးနေတယ်တကယ်တော့ဒေါ်အောင်ဆန်းစုကြည်နဲ့တွေ့ရမှာကိုနိုင်ငံတကာအတိုင်းအဝန်ဒေါ်အောင်ဆန်းစုကြည်နဲ့ထိတွေ့ခွင့်ရတာကိုဝမ်းသာနေရမှာလေသူကဘာဖြစ်လို့အန်ယူဂျီစိတ်ဆိုးနေလဲမသိဘူးဒေါ်အောင်ဆန်းစုကြည်နဲ့ဒီပြောမှဆိုရင်ကဘာပေါ်မှာရှိတဲ့ခေါင်းဆောင်တစ်ယောက်နဲ့ပေါ့တွေ့ခွင့်ရတာကိုအရင်ကဒေါသထွက်နေတာမတွေ့သင့်ဘူးတဲ့ဟာဒေါ်အောင်ဆန်းစုကြည်ကဒေါ်အောင်ဆန်းစုကြည်ကထိုင်းနိုင်ငံကြိုင်းဝင်ကြီးနဲ့မတွေ့သင့်ဘူးတဲ့တော်စုသွားရိုက်မလားမသိဘူးတော်စုသွားရိုက်ချင်တယ်လားမသိဘူးရှင်ဘာလို့တော့တွေ့ရလဲရှင်ဘာလို့တော့တွေ့ရလဲဆိုပြီးရိုက်ချင်တယ်တော်စင်မောင်ကတော်အောင်ဆန်းစုရိုက်ချင်တာသူကဘယ်လိုဆိုတော့တော့တွေ့လို့တဲ့ဒီမိန်းမကြီးဘာလို့တော့တွေ့ရလဲငါတို့အလူခံနေတဲ့ကိစ္စတွေငါတို့ဒီမှာလုံစားနေတဲ့အရာတွေကောင်လုံးငါဝင်ကြီးဟန်ဆောင်ပြီးတော့ငါနိုင်ငံတကာကိုရှောက်သွားနေတဲ့ဟာတွေကိုဖျက်ဆီးတဲ့မိန်းမကြီးဆိုပြီးတော့တော်စင်မောင်ကရိုက်ချင်နေသလားမသိဘူးတော်စုသူမတွေ့ချင်မတွေ့ချင်ပြောမှာပဲတော်အောင်ဆန်းစုကြီးဆိုသူမတွေ့ချင်ပြောမှာပဲပေတွေ့လို့ရှင်ဗဇက်ပေါက်ကြီးပြေးပြေးထိုင်နေမှာပဲဟုတ်ကဲ့ကျမကနေကောင်းပါလေရှင်ပြန်တော့လက်ဖေးတောက်ပြီးတော့ပြောမယ်လူအာနာပါနာလေးစကားတခွန်းတခွန်းပြောပြီးပြန်ခိုင်းမှာပေါ့သူ့ဘာသာသူတွေ့ကျင်လို့တော့မှတနာရီခွဲစကားပြောတာဒေါ်စင်မအောင်ဘာသူ့အရေးလားဒေါ်စုတော်တူကတွေ့တာဟိုတော်တူကအပြစ်တင်နေသေးတယ်ပထမဗီဒီယိုမှာလည်းဟိုကလည်းလူတစ်ယောက်ကတယောက်တည်းဟိုဆုံးဖြတ်ချက်နဲ့တိုင်းပြည်တစ်ခုရဲ့အပြောင်းလဲကိုဟိုမဆုံးဖြတ်နိုင်ပါဘူးလို့ရှောက်ပြောနေတယ်သူကပြောမယ်ဆိုလို့ရှင်တော်ပြောတောင်ပြောဖြစ်သွားပြီတကယ်မှတော်ပြောတောင်ပြောဖြစ်သွားပြီအဲ့တော့ပြောချင်တာကအန်ယူဂျီလည်းပြောမနေတော့ပါဘူးအန်ယူဂျီကတော့ပြောမယ်ဆိုရင်စားကောင်းဘွားကောင်းအောင်လျှောက်ပြီးလိန်နေမှာပဲအလိန်အောင်ယုံတဲ့သူတွေကတက်တက်ရှိနေမှာပဲတလိုင်းအဲ့သူတို့ယုံတာကိုတလိုင်းတက်တက်ရှိမှာကျွန်တော်ကတော့ဒေါ်အောင်ဆန်းစုကြည်နဲ့တက်မတော်နဲ့တွေ့ဆုံညီနိုင်ဆွေးနွေးအဖြေရှာပြီးတော့အဲတိုင်းပြည်အေးချမ်းတာရပြီးတော့လူငယ်တွေအသက်တွေဆုံးရှုံးသွားမှာကျွန်တော်မိဘပြည်သူတွေအားလုံးရဲ့အသက်အိုးအိမ်စီစဉ်နေအဲပျက်စီးမှုရပ်တန့်သွားမှာကိုကျွန်တော်လိုလားတယ်ဒါကကျွန်တော်ရဲ့လိုလားမှုပဲဒါကျွန်တော်တောက်လျှောက်လိုက်လွတ်နေရခြင်းရဲ့ပဌာနာကိစ္စပဲတော်ဆန်းစုကြည်ကလည်းတခြားသူမဟုတ်ဘူးအမျိုးသားကောင်းဆိုင်ကိုကြောင်းအောင်ဆိုင်တမီးဖြစ်တယ်တိုင်းပြည်ကိုလည်းအုပ်ချုပ်ဘူးတယ်နော်သူကလည်းတက်ကြီးရွယ်ကိုအမျိုးသမီးတယောက်ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ရိုင်းပြဖို့ဟိုရိုင်းပြဖို့လို့ဘာဖို့ကျွန်တော်မှအဲ့ဒီစီစဉ်မရှိဘူးဒါကြောင့်မလို့နိုင်ငံနဲ့နိုင်ငံတိုင်းမှာတော့ကိုကြိုက်တဲ့လူကိုမြောက်ပင့်ပြောဆိုပြီးကိုမကြိုက်တဲ့လူကိုတော့ဟိုဆဲဆူမိုင်းရိုင်းတာလို့လုပ်ကြတယ်ကျွန်တော်အဲ့ဒါဝါသနာမပါဘူးဘာဖြစ်လို့လဲဆိုတော့လူကြီးတွေစိတ်ကောက်တာဟာလူငယ်တွေကိုသိစေတယ်အဲ့ဒါကြောင့်မလို့လူကြီးတွေစိတ်မကောက်ဖို့လူကြီးချင်းစကားပြောဖို့အမတန်းမှအရေးကြီးပါတယ်ဒါလေးကျွန်တော်ပြောချင်တာပါအန်ယူဂျီကတော့သူကလမ်းကြောင်းပျောက်သွားပြီဗျာသူကသွားပြီသူတို့တကယ်သွားပြီသူလမ်းကြောင်းပျောက်နေပြီသူဘာလို့လောရမှလည်းမသိဘူးဒေါ်အောင်ဆန်းစုကြည်ခုစကားပြောတာတော့အဲ့လောက်ထိဖြစ်တဲ့ဆိုလို့ရှိရင်ဒေါ်အောင်ဆန်းစုကြည်ထွက်လာမှတေလောက်အောင်ကြောက်တာစစ်တက်မဟုတ်တော့ဘူးဗျာဒေါ်အောင်ဆန်းစုကြည်အပြင်ထွက်လာမှအောင်ကြောက်တာသူတို့ဖြစ်သွားပြီကျွန်တော်ကခုနာဆာကောက်ကိုဒိတ်မှုပြီးတော့အကြံပေးတယ်တိုက်တွန်းတယ်ပေါ့နော်ဒေါ်အောင်ဆန်းစုကြည်ကိုဒါဒေါ်ဆန်းစုကြည်ကိုပြင်ပကိုထွက်ခွင့်ပေးဖို့ပေါ့နော်နောက်ပြီးတော့မီဒီယာတွေနဲ့ထိလို့လက်ထိတွေ့ခွင့်ပေးဖို့ပြည်သူလူထုနဲ့စကားပြောခွင့်ပေးဖို့ပေါ့နော်ဒေါ်ဆန်းစုကြည်အမြင်ကိုပြည်သူလူထုလို့လက်ခွင့်သိဖို့အမတန်အရေးကြီးတယ်။ဒါ तू ကအာဏာမရှိမှဩဇာရှိတယ်လေ။လူတော်တော်များသူ့ချစ်ကြတာဟုတ်။အဲ့တော့ तू မှဩဇာတစ်ခုရှိရတဲ့ကြောင့်မို့ तू တစ်ချက်ပြောလိုက်တာနဲ့ရင်ပဲဒီလူတွေလိုက်တက်နေတဲ့ကိစ္စတွေကပျောက်သွားမှာလူလိုက်တက်နေဆိုတော့အခု PDF က CDM လောက်နဲ့တက်တယ်ကျောင်းသွားရင်လည်းတက်တယ်စာသင်လည်းတက်တယ်စီးကွင်လည်းတက်တယ်နော်ဖုန်းကြီးတရားဟောရင်လည်းတက်တယ်ကထိန်ခင်းလည်းတက်တယ်အားလုံးသိနေတာပဲဆိုတော့ဒေါ်ဆန်းစုကြည်တခွန်းပြောလိုက်တာနဲ့ PDF ဆိုတာအကြက်ပြောက်ကန့်ပြောက်ဖြစ်သွားမှာဘာကြောင့်လဲဆိုအကုန်လုံးကဒါပေမဲ့ဒေါ်စုလည်းမရဘူးကွာအဖွားကြီးဘာဖြစ်တညာဖြစ်တယ်ဆိုတော့လူစိုးလူမိုင်းလူရန်ကအုပ်စုတစုကတော့ဂျန်ခဲ့မှာပေါ့ဗျာဟိုကပေါ့တရားမှာတယောက်အဲ့လိုပြုကောင်မျိုးတွေကတော့တော်တော်ရဲမှာအဲ့လိုမျိုးညှစ်ချိုးမို့ချိုးအဲပဒတ်ရှာဖားရှာငားရှာဘဝကနေတက်မှာမဟုတ်ဘူးအတော်ထဲမှာပဲဘဝဆက်တိုင်းသွားမှာအဲ့လိုကောင်မျိုးတွေရှိတယ်အဲ့တော့မကြတော့ဘူးကျွန်တော်ပြောချင်တာကဒေါ်အောင်ဆန်းစုကြည်ဒီပုံစံတိုင်းသာဆိုရင်ဒေါ်အောင်ဆန်းစုကြည်ပြင်ပတ်ကိုထွက်လာပြီးလူတို့နဲ့ထိတွေ့ပြီးမီဒီယာနဲ့တစင်လူတို့ကိုသတင်းစကားပေးဖို့ကမကြတော့ဘူးဆိုတာကိုကျွန်တော်ပြောချင်တယ်
ဒါကျွန်တော်ရဲ့အတ္တမနောဒီကျွန်တော်ရဲ့ကိုယ်ပိုင်အမြင်နဲ့ပြောတာဒေါံဆန်းစုကြည်ထွက်လာပြီး NUG နဲ့ PDF ကိုတမဖို့ဘာလို့ဒေါံဆန်းစုကြည်အမြင်နဲ့နိုင်ငံရေးကိုနိုင်ငံရေးနည်းနဲ့ပဲသူကဖြည့်ရှင်းတယ်ဒါ ਉਹ ပဲသူနှစ်သက်သဘောကြတယ်ပြီးတော့သူဒီပြပထွက်ပြေးသွားတဲ့ဘယ်ကောင်မှနဲ့မလုပ်မလို့ဒေါံဆန်းစုကြည်သူနဲ့တူတူထောင်ကြခံပြတိုင်းပြည်ထဲမှာအဖိနှိတ်ခံရတဲ့ဘောတို့လည်းရှိတက်လာရဆိုရသူတို့ဖိနှိတ်ဘလောက်ဖိနှိတ်ဖိနှိတ်ငါဒီနိုင်ငံထမသွားအောင်ဆိုတဲ့လူတွေနဲ့ပဲဒေါံဆန်းစုကြည်အလုပ်လုပ်တယ်ကောင်းစားသူကြီးကဘယ်တော့မှပြပောက်ခွေးမေးဝယ်ပြီးပြေးသွားသူလို့အထင်အောင်မကြည့်တာ။ဘာကြောင့်လဲသိလား။သူကိုယ်တိုင်မှမပြေးတာ။ပြေးသွားတဲ့သူတော်အောင်ဆန်းသူကြီးဒီကတော့တော့စောက်ထင်အောင်မကြည့်ဘူး။ကတော့ပါဗျာ။စောက်ထင်အောင်မကြည့်တော်အောင်ဆန်းသူကြီးကပြပောက်ထွက်ပြေးသွားတဲ့ကောင်းနေကောင်းမလေးကို။တော်အောင်ဆန်းသူကြီးဆိုတဲ့မိမသူထောင်ကြခံတယ်ခံလိုက်တယ်။သူရဲ့ဟိုဟာပေါ့အဖွဲတွေလည်းတောက်လျှောက်သူထောင်ကြခံတယ်ထောင်ကြခံတယ်။ပြီးလို့ရှိရင်နိုင်ငံရေးကိုနိုင်ငံရေးနဲ့နီးနဲ့ဖြည့်ရှင်ပြီးတော့သူဒီအစိုးရဖြစ်အောင်သူဒီစူးစမ်းသွားခဲ့တယ်။ဆိုရလေဖြစ်သွားခဲ့တယ်လိုက်တက်ပြီးတော့ဒီသူလူလူဟိုလိုက်တက်ဟိုရန်ရှာအဲ့လိုမျိုးလုပ်နေတဲ့ PDF တွေဟိုလူသက်မရင်းချင်းစကြေကောက်အဲ့လိုလုပ်နေတဲ့ PDF တွေနော်ပြပဟိုပြောပြီးမြန်မာနိုင်ငံသူနိုင်ငံသားတွေနဲ့ဘာသာရေးသာသနာရေးလူမျိုးရေးပစ္စည်းရပစ္စည်းကြောင်းအလုံးစုံပြည်သုံးရေးလုပ်နေတဲ့ NUG နဲ့ဒေါက်ဆာဆုကြည်နဲ့တော့ရွှေချောင်မေလန်ကွက်ဖြစ်ပေါ်တာတော်တော်လေးဟိုဒါနီးနေပြီဟိုသူတို့ကတက်တယ်လိုချင်တယ်ဆိုတော့ဒေါက်ဆာဆုကြည်မျက်နှာဒေါက်ဆာဆုကြည်ပါဇက်ကြီးနဲ့မီဒီယာအောင်မှာပြောတာလိုချင်တယ်မှလားအေးရင်ဝအောင်စောင့်ခံခံချင်တယ်ဆိုလို့ရှိရင်တော့စောင့်ကြည့်မကြခင်ပြောမှာနော်မကြခင်ရင်ဝအောင်စောင့်ခံခံရတော့မှာအဲ့ဒီခါကျလို့ရှိရင်တော့ကိုနေတဲ့နိုင်ငံလေးမှာအထုပ်ပါပြင်ထားပေါ့နော်ပြေးဖို့လောက်ပြင်ထားဒေါ်စုကလည်းလက်မခံစစ်တက်ကလည်းလက်မခံဆိုလို့ရှိရင်မင်းတို့ကတော့တောင်ပြင်မှာလွတ်တဲ့ခွေးဖြစ်တော့မှာဒါပြောချင်တာကနိုင်ငံတကာကိုသူတို့ကအယုံသွင်းတာမဟုတ်ဘူးသူတို့ထောက်ပံ့နေတဲ့လူတွေသူတို့တိုက်ခိုက်ပေးနေတဲ့ PDF တွေကစိတ်ပြက်ပြီးတော့လက်လွတ်သွားမှာစိုးရိမ်နေတဲ့ကြောင့်ဒေါ်စန်းစုကြည်ဒီစကားကိုမပြောပါဘူးလို့ဒေါ်စန်းစုကြည်ကတယောက်တည်းနဲ့ဆုံးဖြတ်လို့မရပါဘူးလို့ဆိုတဲ့စကားတွေပြောတာအဲ့လိုပြောစကားမျိုးပြောခဲ့တဲ့လူတွေရှေ့တုန်းကလည်းရှိဘူးတယ်မြောင်းနေရောက်သွားကြတာပဲအဲ့တော့တက်မတော်ဟာဘာဖြစ်လို့အင်အားရှိတာလဲဒါတက်မတော်ကဏ္ဍကိုပြောမယ်တက်မတော်ကလက်နက်ကင်ဖွဲ့စည်းဖြစ်တယ်စစ်တီအင်အား၄သိန်းနဲ့ဖွဲ့စည်းထားတဲ့နှစ်ပေါင်း80သူ့မှာပူတာဦးကနေကော်တောင်ကျိုင်းတုံကြာချီလေးကနေပြီးဘူဒီရမောင်တော်တွေသူ့တက်စခန်းနေပြန့်ကျက်ထားတဲ့အတွက်ကြောင့်ဘသူဒီဩဇာအာဏာရှိတယ်လက်ယုံကြီးပေါ့ဒေါ်ဆန်းစုကြည်ကဘာဖြစ်လို့မြန်မာနိုင်ငံမှာရက်တည်နိုင်တာလဲဆိုတာကိုကျွန်တော်ပြောစရာလုံးဝမထင်ဘူးဗျ။အဲဆိုတော့သူဒီအမျိုးသားကောင်းဆောင်ကြီးဒေါ်ဆန်းသူမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းတမိဖြစ်တာရယ်။ဗိုလ်ချုပ်အောင်ဆန်းကိုယ်တိုင်ကလည်းမြန်မာတက်မတော်မှာကျေးဇူးများခဲ့တဲ့ပုံကိုယ်တရားဖြစ်တာရယ်။နောက်တစ်ခုကလက်ရှိတက်မတော်ကိုဒေါ်ဆန်းစုကြည်ကဖျက်သိမ်းဖို့ဆိုတာကဘာတဲ့တူလဲဆိုရင်ကိုယ့်အဖေရဲ့အမွေအနှစ်ကိုဖျက်ဆီးရတဲ့တူတူပဲ။ဒေါ်ဆန်းစုကြည်ဒါဆိုလို့ရှိရင်တက်မတော်ဒေါ်ဆန်းစုကြည်မတည့်ဘူးဆိုတဲ့စတူဒီယိုတိုက်ပေါ့။ခေါင်းထဲမှာထည့်ထားတယ်လို့ကျွန်တော်ပြောချင်တယ်။ဒေါ်အောင်ဆန်းစုကြည်တက်မတော်နဲ့မတည့်ဘူးလို့ဘယ်သူပြောလဲ။ဒေါ်အောင်ဆန်းစုကြည်တက်မတော်နဲ့မတည့်ဘူးလို့ဘယ်သူပြောလဲ။ဒေါ်အောင်ဆန်းစုကြည်ရဲ့ဘေးနားမှာဥတင်ဦးဟာတက်မတော်ကာကွယ်ဦးစည်းချုပ်ဟောင်းဗိုလ်ချုပ်ကြီးတင်ဦးနောက်ပြီးတော့ဗိုလ်မှူးချုပ်အောင်ကြီးနော်ဗိုလ်မှူးကြီးကြည်မောင်ဒါရင်နဲ့ NLD ကိုဖွဲ့စည်းခဲ့တာပြောမယ်ဆိုလို့ရှိရင်သူကဦးအောင်ကိုသူရရွှေမန်းပြောမယ်ဆိုရင်ဒီဘိုလ်ချုပ်ကြီးတွေနဲ့ဝင်းရံပြီးတော့လေ2015ကနေပြီးတော့2020အထိကိုသူဒီနိုင်ငံရေးခီးစဉ်တစ်ခုဖျက်ဆီးခဲ့တယ်။ပြီးတော့ပြည်သူ့ဝင်ကြီးဦးမင်းသူဆိုဗိုလ်မှူးမင်းသူအနောက်ပြီးတော့ဒုတမရဟင်နရီဘန်တီယိုဆိုလေဗိုလ်မှူးကြီးဟင်နရီဘန်တီယိုတောင်ဆန်းစုကြည်ကဒါဆိုဘာလဲဆိုလို့ရှိရင်သူကစစ်တပ်ထဲမှာရှိတဲ့ယာလူကြီးတဲ့သူတွေကိုသူကစီယုံပြီးတော့စစ်တပ်ကိုသူဩဇာညောင်းချင်တာစစ်တက်ကိုသူရဲ့ဩဇာညောင်းချင်တာပြောမယ်ဆိုရင်ဒီစစ်တက်ကြီးကို तू ကဖြက်စီးဖြက်သိမ်းချင်တာမဟုတ်ဘူးဒီစစ်တက်ကို तू ဩဇာမှန်းမို့အောင်မဲ့ तू စ조사တာအဲ့တော့ तू စ조사မှုအောင်မြင်လားမအောင်မြင်လားဆိုတာကအတိုင်းအတာတစ်ခုအောင်မြင်တယ်လို့လည်းပြောလို့ရတယ်အလုံးစုံအိမ်မအောင်မြင်ဘူးလို့လည်းပြောလို့ရတယ်ဘလို့အတိုင်းအတာတစ်ခုဒီအောင်မြင်တယ်ဆိုရင် तू ရရွှေမန်းဆိုလို့ရှင်ဗျာဒါတက်မတော်မှာဆိုအရင်တော့ကတကိုးကြီးရဲ့ဗိုလ်ချုပ်ကြီး၅ပါးထဲမှာတပါးပေါင်းမယ်ရောက်ကိုရီးယားပြည်တွေတို့တော့မှနျူကလ িয়ার ကိစ္စတွေပိုင်းနဲ့တွားခဲ့တဲ့ဗိုလ်ချုပ်ကြီးနောက်ဆုံးဒေါန်ဆန်းစုကြည်အိတ်ကတည်းရောက်သွားတာဒေါန်ဆန်းစုကြီးကအမဖြစ်သွားတာလေတကယ်ကိုပြောမယ်ဆိုရင်ဗိုလ်ချုပ်မွေးတန်းရွှေဗိုလ်ချုပ်ခင်ညမရှိတဲ့နောက်ပိုင်းပေါ့ဗိုလ်ချုပ်မွေးတန်းရွှေဗိုလ်ချုပ်မွေးတန်းရွှေမရှိဗိုလ်ချုပ်မွေးတန်းရွှေရဲ့ဗိုလ်ချုပ်မောင်အေးရဲ့ပြီးလို့ရှိရင် तू ကတတရားသူမဟုတ်စရုဒ္ဓဩဇာအကြီးဆုံးတက်မတော်ကောင်းဆောင်အဲ့တော့နာဂစ်လာတဲ့ခါကျတော့ကျွန်တော်မြန်မာနိုင်ငံမှာခလေးရက်ွက်ထဲမှာရှောက်ပြောကြတဲ့စကားလုံးတစ်ခုပေါ်တယ်မြန်မာ sorry နာဂစ်မဟုတ်ဘူးဆူနာမီလာတဲ့ခါကျတော့မြန်မာနိုင်ငံကိုဆူနာမီကမရောက်ဘူးလေ
အဲ့တော့အင်ဒိုနီးရှားနိုင်ငံမှာဆူနာမီရိုက်ခတ်သွားတယ်မြန်မာနိုင်ငံမရောက်တော့ရက်ကွက်ထဲမှာရှိတဲ့ခလေးတွေပေါ့ဗျာလူမျိုးမြန်မာနိုင်ငံကတပေါင်းနေစနီးစနေတွေဟာတာရေရှောက်ပြောကြတဲ့နိုင်ငံဆိုတော့ပြောတယ်မြန်မာနိုင်ငံကိုမလာတာ9ရက်3កောင်ចောင်းတဲ့9ရက်3កောင်ចောင်းမလာဘူးကြောက်ပြီးပြန်သွားတာတဲ့ဆူနာမီက9ရက်3កောင်ကဒါလေသူတို့ပြောတဲ့စကားနော်အာငှရွှေရဲတဲ့ငှထွေရဲတဲ့ငမန်းရဲတဲ့နော်ငှရွှေရဲငှထွေရဲငမန်းဆိုငှရွှေဆိုတာတော့ဒါကဟိုစာဖတ်သူကြီးပေါ့နော်ဘိုးချုပ်မွေးတန်းရှိကိုပြောတာငှထွေဆိုတာတော့အဲအရက်ကောင်းကောင်းကြိုက်တဲ့အဲဘိုးချုပ်မောင်အေးကိုပြောတာပါဘိုးဒုတိယဘိုးချုပ်မူကြီးမောင်အေးကိုပြောတာပါငမန်းဆိုတာတော့ဒါဘိုးချုပ်သူရရွှေမောင်ပြောတာပေါ့နော်ဒါတလောက်ထိဩဇာကြီးမားခဲ့တဲ့တက်မတော်မှာ top 3လောက်ကိုသွားတဲ့ဘိုးချုပ်ကြီးဟာဒေါအောင်ဆန်းစုကြည်ရဲ့နောက်လိုက်ဖြစ်သွားတယ်ဒါကဒေါအောင်ဆန်းစုကြည်ရဲ့သူ့ရဲ့ strategy ပေါ့နော်သူ့ရဲ့နီလန်ပေါ့အဲ့တော့သူကဘာလဲဆိုရင်တက်မတော်ရဲ့ခေါင်းဆောင်တွေကိုသူ့ဩဇာတက်ရောက်အောင်သူလှုပ်လေလှုပ်ထားရှိတယ်ပေါ့နော်အဲ့အခုလိုမျိုးပဲသူအစိုးရဖြစ်သွားတဲ့အခါမျိုးမှာဆိုလို့ရှိရင်လေဘိုးချုပ်ကျော်စွေတို့ဘာလို့ဆိုရင်အဲဒါဒေါအောင်ဆန်းစုကြည်လို့ပြောလို့ရသွားတယ်ဘိုးချုပ်ကျော်စွေတို့နော်တော်တော်များများပဲပေါ့နော်ဒါဘိုးချုပ်အငိမ့်စားရေးတဲမှာရောလက်ရှိတာဝန်ထမ်းဆောင်နေတဲ့ဘိုးချုပ်တွေထဲမှာရောဒေါအောင်ဆန်းစုကြည်တော်တော်ပြေလည်သွားတဲ့သူတွေရှိတယ်ဒါကြောင့်မို့ဒေါအောင်ဆန်းစုကြည်ရဲ့လမ်းစဉ်ဟာသူကဘာလဲဆိုတော့တက်မတော်ကိုကိုဩဇာတက်ရောက်ရေးအတွက်ကိုသူစူးစမ်းတယ်ဒါခေတ်ဆက်ဆက်စူးစမ်းတယ်ဘာကြောင့်လဲဆိုရင်သူဒီဖခင်ရဲ့အမွေကိုသူဆက်ခံတယ်ဆိုပြီးသူခံစားပုံပေါ်တယ်ဒါမဲ့လက်ရှိမှာတာဝန်ထမ်းဆောင်နေတဲ့တက်မတော်အကြီးအကဲတွေကလည်းသူ့အယက်သားဖြစ်နေပဲမြင်တယ်ဒါကဒေါအောင်ဆန်းစုကြည်ဆိုတာအယက်သားဗိုလ်ချုပ်အောင်ဆန်းရဲ့သမီးဖြစ်ပေမဲ့အယက်သားဒါကြောင့်မို့လို့ဟိုတက်မတော်နဲ့ဒေါအောင်ဆန်းစုကြည်ကိုတသက်စီလို့လည်းမြင်နေသူတွေရှိတယ်ဒါကိုပြောချင်တယ် conclusion အားလုံး final ချလိုက်မယ်ဆိုရင်ဒေါအောင်ဆန်းစုကြည်ဒီတက်မတော်ကိုရင်ဆိုင်တိုက်ခိုက်မဲ့ကို့အဖေတီထောင်ထားတဲ့ပြောမယ်ဆိုရင်တက်မတော်နဲ့ဒေါအောင်ဆန်းစုကြည်ဆိုတာကအမွှားလေမောင်းနှမချင်းမတည့်ဘူးဝဲထားသူတို့ကအမွှားပေါ်ဘိုးချုပ်အောင်ဆန်းကလည်းတက်မတော်ရဲ့ဖခင်မဟုတ်ဘူးလားဒါကကျတော့တက်မတော်အဖွဲ့အစည်းကိုတည်ထောင်ခဲ့တဲ့ဖခင်ဒါကကျတော့သွေးသားကိုမွေးထုတ်ခဲ့တဲ့ဖခင်အဲ့ဒါအမျိုးတော်တဲ့ဒေါအောင်ဆန်းစုကြည်နဲ့တက်မတော်နဲ့ဟာမောင်နှမအရင်ကြီးအဲ့တော့မောင်နှမတွေမတည့်တဲ့အခါမရှိဘူးလားရှိတယ်ချို့မောင်နှမတွေဆိုရင်မခေါ်နိုင်မပြောနိုင်နေဖြစ်ကြတာချို့မောင်နှမနှစ်ပန်းနေလုံတာမြင်ဘူးလားမောင်နှမချင်းနှစ်ပန်းလုံတာမြင်ဘူးလားဒါပေမဲ့မောင်နှမမောင်နှမပဲလေမောင်နှမမောင်နှမပဲမောင်နှမကတော့တခြားဒဇင်းကိုခေါ်လာပြီးတော့ကို့မောင်နှမကိုရိုက်ဖို့တက်ဖို့တော့ဘာမှမလုပ်ဘူးဒီလိုမျိုးပဲဒေါအောင်ဆန်းစုကြည်နဲ့တက်မလို့တက်ချင်တယ်မမတက်ချင်မတက်ဘူးဒါနိုင်ငံကြီးအာနာနိုင်ငံကြီးဆိုတာအဖေနဲ့သားတော်မှာပဲအဖေကိုတက်ပြီးတော့နော်အစရတက်လိုမျိုးနရတူလိုမျိုးအဖေတက်ပြီးအာနာတော်လူခဲ့ကြသေးတာပဲအဲ့တော့မောင်နှမချင်းတွေလည်းအမွေလူကြတာပဲဒါကြောင့်မို့လို့ပြောချင်တာကတက်မတော်နဲ့နိုင်ငံတော်ပေါ်မှာဩဇာလွှမ်းမိုးဖို့ရာတက်မတော်ခေါင်းဆောင်ထိတ်တန်းကောင်းဆောင်နေရောဒေါအောင်ဆန်းစုကြည်ရောအပြိုင်ဆိုင်စူးစမ်းကြတယ်ဒါပေမဲ့သူတို့နှစ်ယောက်စလုံးရဲ့တူညီသောတစ်ခုကပါလဲဆိုရင်တက်မတော်ကိုရှင်ပြိုင်တိုက်ခိုက်နေတဲ့ဘယ်အဖွဲ့မှမထောက်ခံဘူးဆိုတာဒေါအောင်ဆန်းစုကြည်ကလုတ်ခဲတဲ့တက်မတော်ကာကွယ်ဦးစီးချုပ်ဗိုလ်ချုပ်တန်းရွှေတို့ဗိုလ်ချုပ်နေဝင်းတို့နော်လက်ရှိဗိုလ်ချုပ်မင်းအောင်လှိုင်တို့နေရာမှာတူညီသောကိစ္စတစ်ခုကပါလဲဆိုရင်တက်မတော်ကိုရှင်ပြိုင်တိုက်ခိုက်ပြီးတခြားအဖွဲ့စီနဲ့အစာထိုးဖို့ကိုဘယ်တော့အခါမှမစူးစမ်းခဲ့ပါဘူးဆိုတာကိုကျွန်တော်ဒီရေးရေးလဲလဲတေးသေးချာချာရှင်းပြလိုက်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။တစ္ဆာတရားကိုမြင်လို့ပါ။အမှန်တရားကိုနှက်ဆိုင်စွာမြင်အောင်ကြည့်ပါ။ဘေးပြောဘေးယုံအင်တာနက်ဆိုတာကလူတကာတက်ရေးနေကြတာပါ။နိုင်ငံတကာမီဒီယာတွေကလည်းလက်နက်လိုသုံးချပြီးမိုင်းတိုက်နေကြတာပေါ့နော်။အဲ့ဒီတော့ကြောင့်မို့လို့ဒီတဲမှာမှာကိုယ့်ရဲ့အသိဉာဏ်နဲ့ပဲစဉ်းစားပြီးတော့ဒေါအောင်ဆန်းစုကြည်ရဲ့ဖခင်ဟာဗိုလ်ချုပ်အောင်ဆန်းဖြစ်တယ်ဗိုလ်ချုပ်အောင်ဆန်းတက်မတော်တည်ဆောင်ခဲ့တယ်တက်မတော်ကြီးဖွဲ့စည်းတစ်ခုလုံးကိုပြုပြင်ပြောင်းလဲဖို့မစဉ်းစားဘဲနဲ့ဖယ်ရှားရှင်းလင်းပြီးတော့တခြားအဖွဲ့စည်း PDF လိုမျိုးကြောင်မဟုတ်ကြမဟုတ်အကျန်းဖက်အဖွဲ့စည်းနဲ့ဒေါအောင်ဆန်းစုကြည်ဆိုတာဒေါအောင်ဆန်းစုကြည်ကအစားထိုးလိမ့်မယ်လို့ယုံကြည်မယ်ဆိုရင်တော့တင့်ကိုစိတ်ကြမ်းမှရစီရင်ပို့ဖို့လိုနေပါပြီအားလုံးကျေးဇူးတင်ပါတယ်